နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ဖောင်းပြင်ကဒေတာကန်တွေကိုတပ်ဖြတ်သွားတဲ့စစ်ကြောင်းကို PDF ကတိုက်ခိုက်တဲ့အကြောင်းဖော်ပြပေးပါမယ်။စကိုင်းတိုင်းဖောင်းပြင်မြို့နယ်အင်ဝိုင်းရွာကိုဝင်းစီကရွာသားတွေကိုတပ်ဖြတ်ခဲ့တဲ့စစ်ကောင်စီစစ်ကြောင်းကိုကာကွယ်တပ်ဖွဲ့ဝင်တွေကတိုက်ခိုက်ခဲ့ပြီးတော့ခရမ်းပစ္စည်းတွေသိမ်းနိုင်ခဲ့တယ်လို့ရင်းပေါ်ရေးစီကနေသိရပါတယ်။မေလ18ရက်နေ့ညနေ 9:00 ဝန်းကျင်ကအင်ဝိုင်းဝါတဝိုင်းမှာရှိနေတဲ့စစ်ကောင်စီအင်အား150ခန့်စစ်ကြောင်းကိုတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တပ်ဘက်ကထိခိုက်သေးဆုံးမှုများကည 9:00 ဝန်းကျင်မှာ၄ကြောင်းပြက်ကူနဲ့တက်ဆုတ်ခဲ့တာလို့ဆိုပါရစေ။တေရာတွေကတော့အတေချာမသေးနိုင်ဘူး။ကျွန်တော်တို့သတို့ရဲ့ပိုးခြင်း၊ငါးခြင်းရတယ်။သတို့ပစ္စည်းတွေရလာတာနဲ့ခံမှန်းခြင်းရင်မသေးဘူးဆိုရင်တော့ဆယ်ယောက်ကျော်ကတော့အနည်းဆုံးပဲလို့ခံမှန်းရတယ်လို့ဆိုပါရစေ။တိုက်ပွဲတွင်စစ်ကောင်စီကအသုံးပြုတဲ့ဒလတ်69ပါဒုံးတစင် RPG ဘုံးသီး၄လုံး၊အိနာကဘုံးသီး၂လုံး၊60မမဘုံးသီး၂လုံး၊ရှေ့ထွက်မိုင်း၂လုံး၊နင်းမိုင်း၆လုံး၊ကြီးစံအများပြားကြီးပေါင်း၄ခုစကားပြောစံ၂လုံးနဲ့ဆက်ဆက်ပစ္စည်းတွေသိမ်းဆည်းနိုင်ခဲ့တယ်လို့ဆိုပါရတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီစစ်ကြောင်းကတော့မေလ18ရက်မနက်9:00ဝန်းကျင်မှာအင်ဝိုင်းရွာကိုရုတ်တရက်ဝင်စင်းခဲ့ပြီးတဲ့နောက်အသက်73နှစ်အရွယ်ကလေးတဦးအမျိုးသား၂ဦးအမျိုးသမီး၃ဦးကိုတပ်ဖြတ်ခဲ့တဲ့စစ်ကြောင်းဖြစ်ပြီးတော့တိုက်ခိုက်ခံရပြီးတဲ့နောက်အင်ဝိုင်းရွာကနေဆုတ်ခွာခဲ့တာဖြစ်ပါတယ်။ဖောင်းပြင်းမျိုးနယ်မှာတော့စစ်ကောင်စီရဲ့ပြူစောဒီစကန်နေစက်တိုက်ဆိုလိုတိုက်ခိုက်သိမ်းပိုက်ခံရပြီးတော့မေလ17ရက်ကလည်းစေချောင်းဟပါစိတ်သာစိတ်စာညာကုံစတဲ့ကြီးဝတွေကပြူစောဒီစကန်လေးခုကိုကာကွယ်တပ်ဖွဲ့တွေကသိမ်းပိုက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တွန်းဆန်မျိုးမှရှိတဲ့မျိုးမရေစကန်နဲ့တက်စကန်အပါဝဲကြီးကားမျိုးကိုသိမ်းပိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ချင်းပြည်နယ်တွန်းဆန်မျိုးမှရှိတဲ့ရက်စကန်နဲ့တက်စကန်အပါဝင်ကြီးကားမျိုးကိုတိုက်ခိုက်သိမ်းပိုက်ရရှိခဲ့တဲ့ကြောင်းချင်းလန်းတပ်ဖွဲ့ဖို့တာဝန်ရှိသူကဆိုပါတယ်တွန်းဆန်မျိုးနယ်မှာရှိတဲ့ကြီးကားမျိုးကိုချင်းမျိုးသားတပ်မတော် CNA ဦးဆောင်တဲ့ချင်းလန်းကောက်ဝဲပူပေါင်းတပ်တွေကမေလ15ရက်နေ့မှာစတင်ပြီးတိုက်ခိုက်ခဲ့တာဖြစ်ပြီးမေလ19ရက်နေ့မိုးတဲ့တနအိုင်ဝင်းကျင်မှာမျိုးကိုတိုက်ပွဲသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်ဒါအပြင်တွန်းဆန်မျိုးနယ်မှာရှိတဲ့စစ်ကောင်စီရဲ့နက်ဆန်တက်စကန်ကိုမေလ18ရက်နေ့ကသိမ်းပိုက်ရရှိခဲ့ပြီးတော့တွန်းဆန်မြို့မှာရေစကန်ကိုမေလ18ရက်နေ့မနက်9:00ဝန်းကျင်မှာထပ်မံသိမ်းပိုက်ရရှိထားတာဖြစ်ပါတယ်။ကြီးကားမြို့တော်သိမ်းပြီးတွန်းဆန်မြို့မှာရေစကန်ကိုတက်စကန်နဲ့လည်းသိမ်းပြီးဒါပေမဲ့စစ်ကောင်စီနဲ့အပေါင်းပါဇွန်မီရီဗိုလူရှင်းအာမေဇာရာတွေကတမျိုးတည်းမှာတောင်းခံနေတာကြောင့်အပြည့်အဝမသိမ်းပိုက်နိုင်သေးဘူးလို့ CDF ကတာဝန်ရှိသူကဆိုပါတယ်။ဇွန်မီတော်လိုင်းရဲ့ဇာရာတွေကတော့စစ်ကောင်စီနဲ့ပူးပေါင်းစစ်တိုက်ပေးတာနဲ့ပတ်သက်ပြီးတော့တိကျအတည်မပြုနိုင်သေးပါဘူး။ဒေတာပွဲမှာတော့နှစ်ဖက်အထိကိုင်ကြာဆုံးနေရှိပြီးတော့ CDF ရဲပေါ်26နှစ်အရွယ်ကြာဆုံးခဲ့တာဖြစ်ပါတယ်။ဒါအပြင်တွန်းဆန်မြို့မှာရေစကန်၊နက်ဆန်တက်စကန်နဲ့ကြီးကားမြို့သိမ်းတိုက်ပွဲကသိမ်းဆည်းရမိတဲ့လက်နက်ခဲယမ်းတွေနဲ့စစ်သုံးပန်းတချို့ကိုဖမ်းဆီးရမိခဲ့တဲ့ကြောင်း CDF တာဝန်ရှိသူတွေကဆိုပါတယ်။စခန်းသိမ်းတိုက်ပွဲကသိမ်းဆည်းရမိတဲ့လက်နက်ခဲယမ်းတွေစစ်သုံးပန်းတွေဖမ်းဆီးတာတွေရှိတယ်။အသေးစိတ်တော့မသိရသေးဘူးလို့ထပ်ပါတာဝန်ရှိသူကဆိုပါတယ်။တွန်းဆန်မြို့တိုက်ပွဲမှာတော့မြို့ပေါ်ရက်ကွက်နှစ်ခုနဲ့ကြေးဝါ15ရွာကကထွက်ပြေးတင်းချောင်နေကြတဲ့စစ်ပေးရှောင်9000နီးပါးရှိတဲ့ကြောင်းနဲ့မေလ18ရက်နေ့မှာစစ်ကောင်စီရဲ့နက်ဆန်တက်စကန်သိမ်းတိုက်ပွဲမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်နက်ဆန်ဖျားကြောင်ရှိမှာကြားရောက်ပောက်ကွဲခဲ့တဲ့ကြောင်းတွန်းဆန်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဌာနကသိရပါတယ်။ဆက်လက်ပြီးတော့ရေကြီးမှာစောင်းစီပြတ်တော့ပြီးတော့တအူးကိုတပိဒါဝင်းကျင်သာမြို့နယ်သမဝယ်မှအဖွဲ့ကဝေယူခွင့်တတ်မှတ်တဲ့ကြောင်းဖော်ပြပေးပါမယ်။အေရာတိုင်းရေကြီးမြို့နယ်မှာမေလ18ရက်ကစလို့စောင်းစီဝင်ရောက်မှုရပ်တန့်သွားပြီးစီပြတ်တောက်နေတာတအူးကိုစီတပိတ်တာဝင်းကျင်မျိုးနယ်တမဝယ်မှာအဖွဲ့ကဝယ်ယူခွင့်ကန့်သက်ထားကြောင်းသိရပါတယ်။စောင်းသည့်အကြောင်းဆိုင်တွေမှာရန်ကုန်မြို့ကနေတက်စင်စောင်းစီတွေတင်ပို့လာမှုရပ်တန့်သွားပြီးဒေသခံတွေဟာစီပြတ်လက်မှုနဲ့ရင်ဆိုင်နေကြကြောင်းသိရပါတယ်။စောင်းစီတွေပြတ်တယ်ဆိုပြီးတော့ဒီနေ့အထိလူသရောင်းဝယ်များတော့ဘူးရန်ကုန်ကနေစီတွေဝင်လာတာလလောဆယ်ရက်သွားတယ်လို့သိရတယ်။မြို့ထဲကဆိုင်တိုင်းမှာကိုဝယ်များတော့တာလို့မတိုင်းကြောင်းမျိုးနယ်ကဆိုပါတယ်။ဒီလိုစားသုံးစီပြတ်တောက်ကတွေကြောင့်မျိုးနယ်သမဝယ်မှာအဖွဲ့ကစောင်းစီတွေကိုတပိတ်တာကို1600ကျပ်ပြင်ပပေါင်စီတက်မှတ်ပြီးလူတအုပ်ကိုတပိတ်တာအဖြစ်နဲ့ကန့်သက်ဝယ်ယူထားတဲ့ကြောင်းဒေသခံတွေထံကသိရပါတယ်။စောင်းစီကကိုယ်သဘောနဲ့ကိုဝယ်လို့မရတော့ဘူးအခုတပိတ်တာကို1600နဲ့ဝယ်လို့ရတယ်။အဲ့ဒါကလည်းမျိုးနယ်သမဝယ်မှာအဖွဲ့နဲ့ဆက်ဆက်တဲ့သူတွေပဲဝယ်ရတာ။ပြီးတော့တယောက်ကိုတပိတ်တာပဲဝယ်လို့ရတယ်။တပိတ်တာနဲ့ကဘာသုံးလို့ရမှလဲဘယ်လို့မှအဆင်မပြေဘူးလို့မျိုးကန်အင်တော်ရှင်မကဆိုပါတယ်။အလားတူရေကြီးမျိုးနယ်နဲ့ထိစပ်တဲ့ငတိုင်းချောင်းမျိုးနယ်မှာလည်းပဲမျိုးရင်းရက်ကွက်နေရာတွေမှာယမန်လေးကစားလို့စောင်းအောင်စီရင်ဝင်ရောက်မှုရပ်တန့်နေဆိုပြီးတော့စီပြတ်တောက်နေပြီးမောင်ခွန်ဈေးကွက်နေနဲ့စောင်းအောင်စီတပိတ်တာကို9000ကျပ်ကနေ12000ကျပ်ဝင်ကျင်အထိမျိုးနယ်သမားမအဖွဲ့ကရောင်းချနေတယ်လို့မျိုးကန်ဒီထံကသိရပါဗျ။ဆက်လက်ပြီးတော့မြင်းကြံမှာစစ်တပ်စစ်ကြောင်းကိုမိုင်းဆွဲမှုအစိယာရှိတဲ့ပါဝင်အရာရှိတွေတင်ဆောင်တဲ့အကြောင်းဖော်ပြပေးပါမယ်။မန်းလေးတိုင်းမြင်းကြံမျိုးနယ်ရွာရှိရွာကထွက်လာတဲ့စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ရမှာအရာရှိတအုပ်အပါဝင်6ဦးသေဆုံးခဲ့တဲ့ကြောင်းမိုင်းဆွဲတဲ့နေရာကိုနေပြည်တော်ရှင်းလင်းစင်မှာစစ်သားအလောင်းတလောင် RPG 3လုံးနဲ့ကွန်ပျူတာတလုံးသိမ်းဆည်းရရှိခဲ့တဲ့ကြောင်းညောင်မြို့နယ်ပကပါပကံပြီလို့ပကံပြီဘလူးတက်ကတောင်းရှိသူကဆိုပါတယ်။
မီလာ16ရက်နေ့မိုးလယ်တနအိကမင်းတလေးဆက်ချင်းကမြင်းကြံမြို့နယ်ရွာရှိရွာကိုမီးရှို့ပြီးကံရွာဘက်ကိုထွက်လာတဲ့စစ်ကပ်စစ်ကြောင်းကိုပရိသတ်မိုင်းသုံးလုံးနဲ့ပေပါမိုင်းအသုံးပြုပြီးတော့မိုင်းဆွဲတိုက်ခိုက်ခဲ့ကြတယ်။စစ်တပ်ကပြူဟာမှုအပါဝင်6ဦးသေဆုံးပြီးတော့ 第二个罗，朝阳那么高楼，我们家罗伢嘞，下个不，那要把地铁路第二嘞，老的米秀他给的尼伢嘞，对伢嘞，别大买道路呢，别把买走了，这都提了，这都个欧洲来进得来了，走了，这都必须得他被特别多家了，不然嘛罗，朝鲜妈妈得了到家给的，比如便宜多了，我用豆干的时候，家里给了，古罗甘雅干的社交个变数多呗，对面给的爹妈古达得龙把对面的古达个司机也请家罗，别突然自家哭了嘞，古达屁股伢嘞，这都古达罗么好了不罗，伢有没有呢？把个。 ပကံပြီဘလူးတက်ခွဲကတောင်းရရှိသူကဆိုပါတယ်။မိုင်းဆွဲရာကြောင့်တေဆုံးတဲ့စစ်သားတွေဟာစစ်တပ်ဘက်ကအရာရှိပြူဟာမှုတအူးပါဝင်ပြီးတော့တေဆုံးတန်ရာရစစ်သားတွေကိုစစ်မီးကုန်စစ်ကန်းကနေတက်ဆင်ရှိလန်းအတိုင်းမြင်းကြံမျိုးကိုတေဆောင်သွားတဲ့ကြောင့်အခုကမှကမ်းရွာဘက်ကထွက်လာတဲ့စစ်တပ်စစ်ကြောင်းကတော့မရိုးကုန်းရွာကိုရောက်ရှိပြီးတော့မြင်းကြံမျိုးကိုပြန်နိုင်ကြောင်းသိရပါတယ်။ဒီတိုက်ခိ
ကျောင်းဆက်မျိုးသူတော်ဖြူခွေရဲ့ခေမွန်ပြည့်တဲ့ပူကြီးအောင်မျိုးကတော့ရခိုင်တိုင်ပွဲမှာတည်ဆုံးလို့အလောင်းပြမြဘူးစတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပြည်ရဲ့နဲ့တိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေကိုလူမှုကော်ရမှာဗီဒီယိုတင်ပြီးလောင်ပြောင်ခဲ့တဲ့တော်ဖြူခွေရဲ့ခေမွန်ပူကြီးအောင်မျိုးကတော့ရခိုင်တိုင်ပွဲမှာတည်ဆုံးပြီးတော့အလောင်းပြမြတဲ့အကြောင်းသူ့ရဲ့မိတ်ဆွေ
ပြည်ရဲ့ကျန်းတဲ့ပွဲမှာတည်ဆုံးခဲ့တဲ့ကြောင့်ဒါမဲ့လည်းစနီးပြည့်သူနဲ့ကျန်းတဲ့သူမိသားစုထံကိုမိလာစနီးရက်မှာသာတရင်ရောက်ရှိတဲ့ကြောင့်စနီးပြည့်သူတော်ပြပွဲကတော့ပြည်ရဲ့နဲ့အီအော်တွေဟာစစ်တပ်ကိုတူလို့မရတဲ့ကြောင့်စစ်တပ်ကျန်းနှိုင်းရှင်တို့မြန်မာစစ်တပ်ကဝါရင်ပြပြီးပို့ပြီးတော့စနစ်တကျရှိတဲ့ကြောင့်စစ်ကောင်စီတပ်နဲ့တိုင်းရင်းသားပြည်ရဲ့တပ်တွေရဲ့
Mila ni ni mati lagu, seni ni gati lalu, sengai ni cama je le tapi tu yare. Darang tak gati awe cangcara mahu ni saya mesui ga cangcara lu ti yare. Tuga tetoh mapi dia ni tanya tata deka. Meni meni lain saya tata kure ni de sekarang si dia go seni meni awu suwi lampion kira lu mesui tuga suwale. Tisau tu puji amu garo, nathang nasi nego ni no bala adu mila sangke biro. Tadi caya cemas si cang ti yare. Selain biro, sebab mengajar gua mah tanya tata suetare tata lego. วันนี้ได้ใครเดินจากพบยาบีบามิสกายได้ช่วยผมอยู่ในมังงะเยาว์มาทั้งชาติสวีทาร์สกังสิตาตาริโกวันนี้ได้แก่ยามาสุดท้ายก็ต้องเดินส่งเกลือจากพัฟฟาโลสุจาฟรีดาฟุสจากเฟกาตาวิสิตัวสวาเลมิลาสักคนเดียวมันง่ายไม่เนื่องจากมารอช่วยผมอยู่มังงะเยาว์ก็เดินทั้งชาติสวีทาร์สี่เลเจนิสก้าสกังสิตาตาริย์ทั้งชาติสกังโกตัวไหนจะพูดกับสิ่งที่ไม่ตลกเลยไม่ใช่หัวยาวเพียงแค่ได้แก่ยามาที่ด้วยใจว่าสังคมในการพิจารณาเกี่ยวกับยามาเล ได้บอกถึงสังคมสิทธิ์ต่างๆนี้ยามาเป็นเจ้ามีที่สูงกว่าที่ใครแต่ยังสิทธิ์มีอาชีพเดียวจังตัวไหนจะพูดเนี่ยที่การมีชีวิตอ้อมมีเมื่อสักวันนั้นเกิดจังพัฟฟาโลสุจาฟรีดาฟูดเราพูดต่างๆสิทธิ์กันสบายที่ได้ใครต่างกูพัฟฟาโลสุจาฟรีดาฟูดเชื่อมโยงกับพูดเนี่ยมหามิตรเพื่อเด็กตัวจริงกันปีตุกากรีจะพูดกันลุงสาวกันจังตียามาเลย